ကျွန်တော်ဒီတရားတွေကိုလမ်းမှာဖဲ့ပေးပါလို့ကျွန်မမေတ္တာရပ်ခံရတယ်။ဒါကျွန်တော်ရဲမဲ့ဒီမေတ္တာရပ်ခံတဲ့စားရတယ်။ကိုယ်စားလှယ်လောင်းဖြစ်ခဲ့ဒေါက်တာဒေါ်မေမျိုးဒေါ်မေဝင်းမြင့်အတွက်ကျွန်တော်စီအိုရေးအတွက်လာတာလည်းဖြစ်ပါတယ်။အခုဆိုလို့ရှိရင်ဒေါက်တာဒေါ်မေရဲ့ဝင်းမြင့်ဟာတရားဝင်နာမည်ပေါက်သွားပြီဆိုတော့ကျွန်တော်တို့ကတရားဝင်မျိုးသားဒီမိုကရေစီဖွဲ့ချု
ော့ခုမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြန်ပြီးတော့နိုင်ငံရေးပါတီတစ်ခုအနေနဲ့မှတ်ပုံတင်ရခြင်းကိစ္စကြားပြရွေးကောက်ပွဲတွေမှာဝင်ရခြင်းကိစ္စနဲ့ပတ်သက်လို့ခတ်တူလိုပဲပြောချင်ပါတယ်1988ခုနှစ်ခရဲကကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာဒီမိုကရေစီရရှိရေးအတွက်ပြည်သူတွေရဲ့မျှော်မှန်းချက်တွေကိုအကောင့်ထဲပေါ်ပေါ်ပေးရဲ့အတွက်ဆိုပြီးတော့တရားဝင်နိုင်ငံရေးပါတီတစ်ခုအနေနဲ့မှတ်ပုံတင်ခဲ့ပါတယ်ဒီလိုမှတ်ပုံတင်ပြီးတော့1990ခုနှစ်ရွေးကောက်ပွဲမှာလည်းပါဝင်ခဲ့ပါတယ်။ဒါပေမဲ့မှန်မှန်နဲ့ရိုးရိုးပဲပြောရမယ်ဆိုရင်အနည်း20အကျော်အတွင်းမှာကျမတို့ဖွဲ့ချုပ်ဟာနိုင်ငံရေးပါတီတစ်ခုအနေနဲ့လွတ်လပ်လပ်လပ်လှုပ်ရှားနိုင်ခဲ့တယ်ဆိုတော့မရှိပါဘူး။သို့တော်များလည်းတတ်နိုင်သမျှတော့ကျမတို့တာဝန်ကြီးချင်အောင်တို့စူးစမ်းခဲ့ပါတယ်။တာဝန်ကြီးအောင်စူးစမ်းခဲ့တယ်ဆိုတာအထက်မှာပြည်သူလူထုနဲ့ထိတွေ့မှုမပြတ်အောင်ကျမတို့စူးစမ်းခဲ့ပါတယ်။အင်တာခက်ခဲတွေကြားရကြိုးစားခဲ့ရပါတယ်အဲ့ဒီချိန်မှာလဲကျမတို့ရဲ့အခုကိုယ်စားလောင်းဖြစ်တဲ့ဒေါက်တာဒေါ်ဝင်းမေဝင်းမြင့်ဟာဒီဇိုင်းမမအနည်းပဲပါလာခဲ့ပါတယ်အနည်း20ကျော်ဆိုတာနည်းတဲ့အခါမဟုတ်အကျော်နည်းတဲ့အချိန်တွေမဟုတ်ပါဘူးအခုကျမတို့ပြင်သက်တယ်ပါဆိုလို့ရှိရင်အနည်း23နှစ်တောင်မှမပြည့်သေးတဲ့လူငယ်တွေပါမှာပါအဲ့ဒီတစ်လျှောက်မှာသစ္စာရှိကျမတို့ပြည်သူတွေဘက်ကပြီးတော့ဒေါက်တာဒေါ်မေဝင်းမြင့်ဟာမြို့သားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တယောက်အနေနဲ့ရပ်တည်ခဲ့ပါတယ်ဒါကြောင့်ကျမတို့ဟာအခုအချိန်မှာအရင်တော့က1999နှစ်တုန်းကမယန်းကုန်းမြို့နယ်ကနေပြီးတော့ဝင်ရွေးတကယ်သူထပ်မှပြီးတော့ရွေးကြားပြရွေးကောက်ပွဲတဲ့မှာဝင်ရွေးကိုဒေါက်တာဒေါ်မေဝင်းမြင့်ကိုကျမတို့တဆုပ်ပြူတာဖြစ်ပါတယ်ဒီတော့ကျမတို့ဟာအခုကြားပြရွေးကောက်ပွဲမှာဝင်လို့ရှိရင်လစ်လတ်တဲ့နေရာ48နေရာပဲရှိတယ်ဆိုတာနားသိပြီးတော့ဆိုကျမထင်ပါတယ်48နေရာနဲ့ဘာလို့အောင်ပါလဲဆိုပြီးတော့တချို့ကမေးတယ်အဲ့တော့48နေရာနဲ့လို့နေဆိုရင်လည်းအဲ့ဒီဟာအားလုံးနိုင်အောင်လို့ပြည်သူကနေဝိုင်းပြီးတော့ကူညီကြပါလို့ကျမကပြောတယ်အရင်အတွက်များတာနဲတာနဲ့မဆိုင်ပါဘူးအရင်အချင်းနဲ့ဆိုင်ပါတယ်ဒီတော့အရင်အချင်းဆိုတာမှာတစ်ခုရှိပါတယ်အရင်အချင်းဆိုတာမှာပါတီအဖွဲ့အစည်းရဲ့အရင်အချင်းနဲ့ကိုယ်စားလှယ်လောင်းရဲ့အရင်အချင်းဒီနှစ်ခုရှိပါတယ်ဘာပေါ်ပြီးတော့အရေးကြီးလဲဆိုတော့တကယ်တော့ပါတီအဖွဲ့အစည်းရဲ့အရင်အချင်းနဲ့မူဝါဒတွေဟာသဘောပေါ်ပြီးတော့အရေးကြီးပါတယ်ကျမတို့ရဲ့မူဝါဒတွေအရာကျမတို့ရဲ့ခံယူချက်အရာကျမတို့အနည်း20ကျော်ဖြတ်သန်းလာတဲ့ခရီးအတွေ့အကြုံတွေအရာကျမတို့ရဲ့ကိုယ်စားလှယ်တွေဟာလွတ်တော်ထဲမှာရောက်လို့ရှိလို့ရှိရင်ဆက်ပြီးတော့လုတ်သွားမှာဖြစ်ပါတယ်ဒီတော့လူပုဂ္ဂိုလ်ကိုကြည်လာတဲ့ကျမတို့အဖွဲ့အစည်းရဲ့ဆောင်ရွက်ချက်တွေကိုကြည်ပြီးတော့ဆုံးဖြတ်စေချင်ပါတယ်ကျမတို့ရွေးကောက်ပွဲဝင်တဲ့အခါမှာဒီမိုကရေစီကဘာသိပ်ပြီးတော့ချစ်စရာကောင်းလဲဆိုတော့ပြည်သူရွေးကောက်ပွဲဆိုတော့ဘာလဲပြည်သူတွေကကိုယ်လိုချင်တဲ့အပြောင်းအလဲတွေရရှိဖို့အတွက်AA ချမ်းကြနဲ့အန်ဒီယမရှိဘဲနဲ့ရွေးချယ်လိုက်တဲ့နေ့တစ်ခုပဲဖြစ်ပါတယ်လူတိုင်းလူတိုင်းဟာအစိုးရထဲမှာပါဝင်ပြီးတော့လှုပ်ရှားလို့ဆိုတော့မဖြစ်နိုင်ပါဘူးကျမတို့ရဲ့နိုင်ငံမှာဆိုရင်တန်း60ကျော်ရှိတယ်တန်း60အားလုံးကအစိုးရတက်လို့မယ်ဆိုလို့ရှိရင်တော့တော်တော်ပြဿနာကြီးများပါပဲဒီတော့ကျမတို့ရဲ့ပြည်သူတွေကနေပြီးတော့ကိုစိတ်ချရတဲ့အဖွဲ့အစည်းကကိုယ်စားလှယ်ရွေးချယ်ခြင်းမြောက်လိုက်ခြင်းအဲပြည်သူတွေရဲ့တာဝန်ကိုထမ်းဆောင်ဖို့ဆိုပြီးတော့အဲ့ဒီလိုဆုံးဖြတ်ချက်ချတာပဲအဲ့တော့ကိုယ့်ရဲ့ပြည်သူတွေပေါ်မှာရှိတဲ့တာဝန်တွေကိုဘယ်အဖွဲ့အစည်းတွေကဒီဇိုင်းမှမှထမ်းဆောင်ကြခဲ့တယ်လဲဘယ်လောက်ကြာကြာထမ်းဆောင်ခဲ့တယ်လဲဆိုတာကိုကြည့်ပြီးတော့မှဘယ်အဖွဲ့အစည်းကကိုယ်စားလှယ်ဘယ်ပါတီကကိုယ်စားလှယ်ကိုမဲထည့်ရမလဲဆိုတာကိုကြည့်စေချင်ပါတယ်တချို့ကတော့ပြောကြမှာပေါ့နော်မူနဲ့လူအဖွဲ့အစည်းနဲ့ပုဂ္ဂိုလ်ဘလူးကပို့ပြီးတော့အရေးကြီးလဲဆိုတော့ကျမစောစောကပြောသလိုပဲအဖွဲ့အစည်းပါတီကအရေးကြီးတယ်လို့ကျမပြောပြရစီဘာဖြစ်လို့လဲဆိုတော့ကျမတို့ရဲ့ကိုယ်စားလှယ်တွေထဲမှာအကယ်၍ပြည်သူလူထုရဲ့ဆန္ဒနဲ့မကိုက်ညီတဲ့ကိစ္စတွေလုပ်တဲ့လူတွေပါလာတဲ့ဆိုရင်ကျမတို့ကပြန်ပြီးတော့ထိန်းနိုင်တယ်ဒါဟာကျမတို့ရဲ့လုပ်ပိုင်ခွင့်ပဲ
ကျမတို့ရဲ့ကိုယ်စားလှယ်တွေကစရိယအဖွဲ့ချုပ်ကိုဝင်ကြရအဖွဲ့ချုပ်ရဲ့စီမင်းစည်းကမ်းတွေအရလိုက်နာပါမယ်ဆိုတာကိုခံယူပြီးတော့ဒါဒီဂတိကွေပေးပြီးတော့အဖွဲ့ချုပ်ကိုဝင်တာဖြစ်ပါတယ်ဒီတော့ကျမတို့ပါတီအနေနဲ့ပြည်သူလူထုရဲ့ဆန္ဒနဲ့ကိုက်ညီမဲ့ကိစ္စတွေဖြစ်ဖို့အတွက် ကျမတို့အဖွဲ့ချုပ်အတွက်ကျမတို့ကနေပြီးတော့မဲတောင်းတာပေါ့လေဒါပေမဲ့ရိုးရိုးပါသားသားပြောရပါမယ်အဖွဲ့ချုပ်ကိုမဲပေးကြပါလို့ကျမတို့ကတောင်းဆိုတာဖြစ်ပါတယ်ဒီလိုပါတီအဖွဲ့ကြီးကအရေးကြီးတယ်ဆိုပေမဲ့လည်းကျမတို့ကကိုယ်စားလှယ်တွေရဲ့အရေးအချင်းတွေကိုတော့လက်လျော်မရှုထားပါဘူးပြည်သူရဲ့အကျိုးကိုထမ်းဆောင်နိုင်မဲ့ကိုယ်စားလှယ်တွေဟာဘယ်လိုကိုယ်စားလှယ်မျိုးလဲဆိုတော့ကျမတို့စ
အဖွဲ့ချုပ်အတွက်ထောင်ကျခံခဲ့ကြတဲ့လူတွေအဖွဲ့ချုပ်ရဲ့အနစ်နာခံခဲ့ကြတဲ့လူတွေမိမိတို့ရဲ့စီးပွားရေးတွေအပျက်စီးခံခဲ့တဲ့ပုံစံတွေအများကြီးဖွဲ့ချုပ်ထဲမှာရှိပါတယ်ဒါပေမဲ့အဲ့ဒီထဲကကျမတို့ကပြည်သူတွေရဲ့အကျိုးကိုထမ်းဆောင်နိုင်မဲ့အရေးချင်းတွေအများဆုံးရှိတယ်လို့ထင်တဲ့ပုံစံတွေကိုကျမတို့ရွေးချယ်တာဖြစ်ပါတယ်အဲ့ဒါအပြင်ကျမတို့နိုင်ငံရဲ့အနာဂတ်
ပြတော့ကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေဟာပညာအရေးချင်းနဲ့အလုံကျွမ်းကျင်မှုရှိတဲ့ပုံကိုယ်တွေဖြစ်စေခြင်းနဲ့အဲ့ဒါကိုဥတည်ပြီးတော့ကျမတို့ကိုယ်စားလှယ်တွေကလည်းပညာအရေးချင်းအလုံကျွမ်းကျင်မှုမှာအာပန်တဲ့သူတွေဖြစ်ဖို့ကျွမ်းလို့ဆုံးဖြတ်ခဲ့တာပါနောက်တစ်ခုကတော့ကျမတို့ကတော့အမျိုးသမီးတွေကိုအထူးအလေးပေးပါတယ်အမျိုးသမီးတွေတော့တူတယ်ပါဒါလည်းကျမတို့နိုင်ငံရဲ့အနာဂတ်အတွက်သာမဟုတ်ဘူးကမ္ဘာတစ်ခုလုံးရဲ့အနာဂတ်အတွက်အမျိုးသမီးတွေအရေးကိုအလေးပေးရမှာဖြစ်ပါတယ်အလေးထားရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ကဒေါက်တာလွန်မင်းမျိုးမျိုးကိုအမျိုးသမီးကိုယ်စားလှယ်လောင်းတယောက်အနေနဲ့ရွေးချယ်နိုင်တာကိုကျမတို့အင်ပတာမဝင်တာပုံယူပါတယ်ဒီသူကလည်းဝင်တာပုံယူပြီးတော့မဲထက်ပေးတာပါဒီကမှဒေါက်တာလွန်မင်းဝင်းကဘယ်မင်းမျိုးမှာနောက်အရေးချင်းတစ်ခုရှိပါသေးတယ်ကျမတို့သဘောကျတဲ့အရေးချင်းဒေါက်တာဒေါ်မေဝင်းမြင့်ကမွန်ပြည်နယ်ကလာတဲ့ကျမတို့တိုင်းရင်းသူအနော်တယောက်ဖြစ်လို့ကျမတို့ကအဲ့ဒါကိုလည်းကျမတို့အလေးထားပါတယ်ကျမတို့နိုင်ငံဟာပြည်တော်စုပြည်တော်စုဆိုတာတိုင်းရင်းသားလူမျိုးပေါင်းစုံနဲ့စုပေါင်းပြီးတော့ထောက်ထားတဲ့ပြည်တစ်ခုဖြစ်ပါတယ်ဒီပြည်တော်စုဟာအေးအေးချမ်းချမ်းတည်တည်ငြိမ်ငြိမ်နဲ့ဖွံ့ဖြိုးဖို့ဆက်လို့ရှိရင်အဓိကကျတာကညီညွတ်ရေးပါတယ်အဲ့တော့ညီညွတ်မှုရဖို့အတွက်ကျမတို့ရဲ့တိုင်းရင်းသားများအားလုံးကျမလည်းထပ်တလဲလဲသတိပေးနေတာဗမာတွေကလည်းဒီတိုင်းရင်းသားတွေကတမျိုးပဲဖြစ်ပါတယ်လည်းလည်းများနေတာတစ်ခုပါပဲအဲ့တော့ကျမကလည်းဗမာဆိုတော့ဒါကျမကပြောနိုင်တယ်ကျမတို့ဗမာတွေကလူများစုဖြစ်နေတယ်လူများစုဖြစ်နေလို့ကျမတို့ကပို့ပြီးတော့သဘောထားကြည့်ရမယ်ပို့ပြီးတော့ပြည်တော်စုအရေးအတွက်သယ်ဖို့ခြင်းနဲ့စိတ်ဓာတ်တွေရှိရတယ်ကျမတို့ပြည်တော်စုစိတ်ဓာတ်နဲ့ကမ္ဘာရဲ့အကောင်းကျိုးအတွက်အမျိုးသမီးတွေကိုဦးစားပေးခြင်းနဲ့စိတ်ဓာတ်နဲ့ဒေါက်တာဒေါ်ဝင်းမေမီဝင်းမြင့်ကိုကျမတို့မရန်ကုန်ကိုယ်စားလှယ်လောင်းအဖြစ်နဲ့ရွေးချယ်ခဲ့တာပါအဲ့တော့ကျမတို့ဟာတယောက်ချင်းတယောက်ချင်းကိုယ်စားလှယ်တွေကိုရွေးတဲ့အခါမှာတင်းတင်းချာချာစဉ်းစားပြီးစီစဉ်ပြီးမှရွေးချယ်တာဖြစ်ပါတယ်အဲ့တော့ကျမတို့ရွေးချယ်မှုတွေကအမြဲပဲတရားရောင်ရင်တော့ပြန်မယ်လို့တော့ကျမမပြောပါဘူးဒါကတော့ဘယ်သူမှဒါမျိုးအာမခံလို့မရဘူးဒါပေမဲ့စောစောကကျမပြောတဲ့အတိုင်းပဲကျမတို့ရဲ့ကိုယ်စားလှယ်တွေခြေလမ်းမှားတာရှိလို့ရှိရင်ကျမတို့ရဲ့အဖွဲ့ချုပ်ကနေပြီးတော့ပြန်ပြီးတော့ပြင်ပေးပါမယ်ပြည်သူလူထုစံတန်းနဲ့မကိုက်ညီတဲ့အလုပ်တွေလုပ်မဲ့ကိုယ်စားလှယ်တွေကိုကျမတို့ကနေပြီးတော့အမြဲပဲထိန်းသွားပါမယ်ဆိုတာလို့ကျမတို့ပြောနိုင်ပါတယ်အခုကျမတို့နိုင်ငံရဲ့အဓိကအရေးကြီးတဲ့ပြဿနာကြီးကတော့ဆင်းရဲမွဲတေမှုဆိုတာအလုံးသိပြီးသားပဲဆင်းရဲမွဲတေမှုရဲ့အခြေခံအကြောင်းရင်းဟာသုံးခုရှိတယ်လို့ကျမမြင်ပါတယ်ချက်ချင်းလည်းငင်းတတ်နိုင်သလောက်အများဆုံးဖြေရှင်းရမယ့်ပြဿနာကတော့အလုံးလက်မဲ့ပြဿနာဖြစ်ပါတယ်။ဒါကနောက်ဖြစ်ပါတယ်။ဒါကတော့ရေတုံးမှာကျမတို့
တတ်နိုင်သမျှအများဆုံးဖြည့်ချင်ရမယ်ပြဿနာပါဒီတော့တချို့ကမေးပါမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကိုယ်စားလှယ်48ယောက်စလုံးအရွေးခံရရင်တောင်မှဒီပြဿနာနဲ့ပတ်သက်လို့ဘာလုပ်ပေးနိုင်မှာလဲလို့မေးတဲ့လူတွေရှိမှလည်းဒါနဲ့မင်းတဲ့နဲ့မင်းကမှဒီနိုင်ငံရေးလုပ်တဲ့လူတွေကိုပြည်သူတွေကမင်းကမေးတတ်ရမယ်မင်းကမေးရရမယ်သူတို့ပြောတိုင်းနားထောင်နေကြအကြောင်းဘာမှမရှိဘူးဒီမှာပြောတိုင်းနားမထောင်နေပါနဲ့အဲ့တော့ဆေးရပါတယ်ဒီပြဿနာကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဘယ်လိုများဖြေရှင်းမလို့စဉ်းစားထားသလဲလို့မေးလို့ရှိရင်နံပါတ်1ကဒီမှာတော့ဟာကိုယ်စားလှယ်ဒီအရွေးမခံရသေးတဲ့အချိန်မှတောင်မှတတ်နိုင်သမျှဒီမြန်မာနိုင်ငံကိုကူညီခြင်းနဲ့နိုင်ငံတွေအဖွဲ့အစည်းတွေနဲ့ဒီကိစ္စတွေကိုကျမတို့ဆွေးနွေးပြပါမယ်ဆွေးနွေးပြီးတော့ဘယ်လိုပုံစံနဲ့အကောင်ဆုံးဖြစ်အောင်လုပ်မလဲဆိုတာကျမတို့အခုစတင်ပြီးတော့ကိုဒီကိစ္စတွေကိုဆွေးနွေးပြီးတော့တတ်နိုင်မှဆောင်ရွက်နေတာဖြစ်ပါတယ်ဒီတော့တကယ်ချီချီရောက်ရောက်လုပ်ဖို့ဆိုတာတော့အချိန်တိုင်းလိုတယ်ကျမတို့ရက်ကောက်ဝယ်ပါလဲနိုင်ဖို့လိုတယ်ဟာကျမတို့တော့ကြက်ပြတော့ပြောသွားတယ်ပေါ့နော်အလုံးလက်မဲ့ပြဿနာဖြေရှင်းရမယ်။နောက်အခုကတော့အားလုံးနဲ့တာကိုအားသင့်မှာမဟုတ်ပါဘူး။ပညာရေးနဲ့ကြားမှာရပါမယ်။ဒါတော့ရေရှည်ကိစ္စပါ။ရေရှည်ကိစ္စ။ကျမတို့ရဲ့ပြည်သူတွေပညာတတ်မှာ။ကျမတို့ရဲ့လူငယ်တွေပညာတတ်မှာ။ကျမတို့ရဲ့ပြည်သူတွေကြားမှာရေးကောင်းမှတကယ်အနာဂတ်မှာခိုင်ခိုင်မာမာနဲ့လုပ်သွားနိုင်မှာဖြစ်ပါလိမ့်။ဒီတော့မြန်မြန်ဆန်ဆန်နဲ့ဆင်းရဲဘွဲတေဘူးလာပြပပြောင်ရေးကိုစဉ်းစားရုံနဲ့မပြီးသေးဘူးအဲ့ဒီဟာကိုထိတ်သိမ့်ထားနိုင်ဖို့ကျမတို့ရဲ့ပြည်သူတွေမှာအရေးချင်းရှိအောင်လို့လုပ်ပေးရမယ်အဲ့ဒီအရေးချင်းနှစ်ခုကတော့ဒီဉာဏ်ပညာအဖြစ်ပညာပေါ့နောက်ပြီးတော့ကိုယ်ကာယအဖြစ်ကျန်းမာရေးဒီနှစ်ခုကိုကျမတို့အလေးထားပြီးတော့လုပ်သွားဖို့အစီအစဉ်ရှိပါတယ်အဖွဲ့ချုပ်ကဆိုလို့ရှိရင်ဒါတွေကိုတတ်နိုင်သမျှစပြီးတော့လုပ်နေပါတယ်ကျမတို့ရဲ့ဒီမိုကရေစီကိုရက်ကနေပြီးတော့တစ်ဆင့်အခမဲ့အကြောင်းတွေလည်းကျမတို့ဖွင့်ထားတာဆိုရင်အခုဒီတစ်နှစ်ကျော်ကာလအတွင်းမှာ16ကျောင်းရှိလာပြီ။ဒါပြည်သူတွေရဲ့လိုအပ်ချက်နဲ့စာလို့ရှိရင်ဘာမှမဟုတ်ဘူးဆိုတော့ကျမတို့နားလည်ပါတယ်။ဒါပေမဲ့ကျမတို့တနိုင်တစ်ပိုင်းတတ်နိုင်တဲ့လောက်ကျမတို့လုပ်ထားပါ။ဘာဖြစ်လို့လဲဆိုတော့ကျမတို့ကအပြောကြီးပဲမဟုတ်ဘူးအလုပ်ကွာလုပ်ပါတယ်ဆိုတာကိုအပြည့်အစုံသိနေကျွန်တော်ပါ။ကျမတို့ဒီဇိုင်းမှမှလုပ်ပါလေလုပ်ခဲ့ပါလေဥပမာဆိုလို့ရှိရင်ကလေးများရဲ့အဟာရဖြည့်ဆည်းရေးအစီအစဉ်တွေပါလေဆိုတော့ကျမတို့အနှစ်15နှစ်လောက်ကလေးကစပြီးတော့ကျမတို့ဒီပိုင်းတိုင်းလုပ်ခဲ့တာပါတတ်နိုင်တဲ့နေရာတွေမှာလည်းကျမတို့ဟာနေပြီးတော့စေနောက်ဝန်ထမ်းကျမရဲ့ကုသမှုတွေလည်းလုပ်ခဲ့ပါလေဒီတော့ကျမတို့ဟာကျမတို့လုပ်ချင်တဲ့အလုပ်တွေကိုအခုကလေးကစပြီးတော့တတ်နိုင်တဲ့နေရာနေပြီးတော့ကျမတို့လုပ်နေပါလေဆက်ပြီးတော့ပို့ပြီးတော့လုံနိုင်ဖို့အတွက်လဲကျမတို့အားပေးကြပါထောက်ခံကြပါမဲပေးကြပါလို့မိစ္ဆာဒီတော့မဲပေးဖို့ပြောနေတဲ့အခါမှာကျမတို့လည်းနည်းနည်းစီယုံရဲ့လုံပါလို့လည်းတိတ်တိတ်ချာချာပြောလိုက်တယ်ကျမတို့ကတခြားပါတီအဖွဲ့အစည်းကဖွဲ့ဝင်နေတယ်ကျမတို့မဲပေးဖို့အတူတူတောင်းဆိုပါကျောင်းသားရင်သားခွဲမဲ့အဖွဲ့မဟုတ်ပါဘူး။ကျမတို့ရဲ့ဘူဝါဒတွေကိုသဘောကျလို့ရှိရင်ကျမတို့လုပ်နေတဲ့ကိစ္စတွေကိုအားပေးခြင်းနဲ့ဆိုလို့ရှိရင်ဘဲပါတီအဖွဲ့အစည်းဝင်မဆိုကျမတို့အတွက်မဲပေးနိုင်ပါတယ်လို့ကျမပြော။မဲလို့ပေးတာပါလို့မြစ်ပါရက်ခံ။ဒါမှကျမတို့ကတကယ်ကိုမတူကွဲပြားမှုပေါ်မှာအခြေခံနဲ့ညီညွတ်ရေးရနိုင်တယ်လို့ပြောလို့ရပါပေါ့။အဲကျမတို့အဖွဲ့ချုပ်အတွက်ကျမတို့ကနေပြီးတော့မဲဆွဲတာတဲ့ပြည်သူလူထုအတွက်လုတ်ပိုင်ခွင့်ရဖို့အတွက်မဲဆွဲတာပါလို့လည်းကျမပြောချင်ပါတယ်ဒါပေမဲ့လုတ်ပေးခြင်းနဲ့ဆိုတာစနေစေတနာပဲလုတ်ပေးနိုင်တဲ့အခွင့်အရေးလို့အဲ့ဒီအခွင့်အရေးကတော့ကျမတို့လက်ထဲမှာမရှိဘူးပြည်သူတွေရဲ့လက်ထဲမှာရှိတယ်အဲ့တော့ဘယ်တော့မှမမေ့ပါနဲ့ပြည်သူတွေဟာအင်အားရှိတဲ့သူတွေဖြစ်တယ်ဆိုတာမမေ့ပါနဲ့ပြည်သူအင်အားဆိုတာဘယ်သူမှတွန်းလာလို့မရဘူးဘယ်သူမှလက်လူရှိလို့မရဘူးဆိုတာမမေ့ပါနဲ့